အခန်းနှင့်ထူးဆန်းတဲ့ဧည့်သည်ဂျူလီယန်တရားရုံးထဲမှလဲကျသွားပြီးနောက်တနေ့မှကုမ္ပဏီအရေးပေါ်အစည်းအဝေးလုပ်ခဲ့ကြပါတယ်ပြဿနာတစ်ခုခုတော့ရှိနေပြီလို့ကျွန်တော်ထင်လိုက်မိပါတယ်ကုမ္ပဏီကအသက်ကြီးဆုံးတွေထဲကတဦးဖြစ်တဲ့ဟာဒင်းကစကားဆပြောပါတယ်သတင်းစိုးတစ်ခုတော့ပြောရပါတော့မယ်ဂျူလီယန်ဟာမနေ့ကတရားရုံးထဲမှာAir Atlantic အမှုကိုရင်ဆိုင်နေတော့ရုတ်တရက်နှလုံးထဖောက်ပြီးတတိလစ်သွားခဲ့ပါတယ်။အခုလောလောဆယ်သူဆေးရုံမှာကုသမှုခံယူနေရဆဲပါပဲ။သူ့ရဲ့အခြေအနေကတည်ငြိမ်သွားပြီဖြစ်ပေမယ့်ပုံမှန်အကောင်ပဂရီဖြစ်ဖို့တော့အချိန်နည်းနည်းယူရအောင်မယ်လို့သူ့ဆရာဝန်ကကျွန်တော်ကိုတတိပေးထားပါတယ်။ဒါပေမဲ့ဂျူလီယန်ကဆုံးဖြတ်ချက်တစ်ခုချခဲ့ပြီးသူ့ရဲ့ဆုံးဖြတ်ချက်ကိုခမားတို့အားလုံးလည်းတိတိနဲ့ထင်လို့အခုအစီအဝေးလုံးလိုက်တာပါဂျူလီယန်ကရှိတ်နေဘဝကိုစွန့်လွတ်လိုက်ပြီးဖြစ်ပြီးဒီကုမ္ပဏီကိုပြန်လာတော့မှမဟုတ်ပါဘူးဂျူလီယန်ကျွန်တော်တို့ကုမ္ပဏီကိုစွန့်ခွာသွားပြီးဖြစ်ကြောင်းကျွန်တော်ခမားတို့ကိုအသိပေးတာပါလို့ဟာဒင်းကကျွန်တော်တို့အားလုံးကိုပြောပြခဲ့ပါတယ်အဲ့ဒီတဲ့ရင်ကြောင့်ကျွန်တော်အတော်လေးအံ့ဩသွားခဲ့ရပါတယ်။ဂျူလီယန်မှာပြဿနာတွေရှိနေမှန်းတော့ကျွန်တော်သိပါတယ်။ဒါပေမဲ့ဂျူလီယန်အလောက်ကနေထွက်လိမ့်မယ်လို့တော့ကျွန်တော်မထင်ခဲ့မိဘူး။ဒီလိုဆုံးဖြတ်ချက်မျိုးချမယ်ဆိုရင်လေကျွန်တော်တို့နှစ်ယောက်ရဲ့ခင်မင်မှုအတိုင်းအတာကိုထောက်ထားပြီးသူကျွန်တော်ကိုအရင်ပြောခဲ့မယ်လို့ထင်ရှားခဲ့တာပါ။အခုတော့ကျွန်တော်ကိုဆေးရုံမှာတော့အတွေ့မခံပါဘူး။ကျွန်တော်ဆေးရုံကိုတည်င်းမေးဖို့သွားတိုင်းသူနာပြုတွေကသူအိတ်နေကြောင်းပဲပြောခဲ့ပါတယ်။ကျွန်တော်ဖုန်းခေါ်တာကိုလည်းသူလုံးဝမကင်တော့ပါဘူး။ကျွန်တော်ကိုမြင်ရင်သူမေးပြချင်နေတဲ့ဘဝကြီးကိုပြန်တည်ရမှာဆိုလို့လည်းဖြစ်နိုင်ပါတယ်။ဒါပေမဲ့အဲ့ဒီအချိန်တုန်းကကျွန်တော်တော်တော်လေးစိတ်မကောင်းဖြစ်ခဲ့ရပါတယ်။ဒါပေမဲ့အဲ့ဒါတွေကအခုတော့အတိတ်တွေဖြစ်သွားခဲ့ပါပြီ။ဂျူလီယန်အလုတ်ကနေထွက်သွားတာအခုဆို3နှစ်တောင်ရှိခဲ့ပါပြီ။နောက်ဆုံးအကြိမ်သူ့အကြောင်းသတင်းကြခဲ့ရတာကတော့သူအိန္ဒိယကိုအပန်းဖြစ်ခရီးထွက်သွားတယ်ဆိုတာပါပဲ။သူဟာသူ့ဘဝကိုရိုးရှင်းအောင်လုပ်ချင်ပြီးသူ့ဘဝမှာတည်ကျင်နေတဲ့အဖြေတွေကိုရှာဖွေဖို့ထွက်သွားတယ်လို့သူ့လုပ်ဖို့ကံပတ်ဟောင်းတယောက်ကိုပြောခဲ့တယ်လို့တော့တဆင့်စကားနဲ့ကျွန်တော်သိခဲ့ရပါတယ်။သူဟာသူ့ရဲ့ကိုမိုင်းလေးရင်နဲ့အိမ်ကြီးကိုလည်းရောင်းချခဲ့ပါတယ်။သူရမ်းချစ်တဲ့သူ့ရဲ့ Faria ကားလေးကိုတောင်ရောင်းပစ်ခဲ့ပါတယ်။လွန်ခဲ့တဲ့3နှစ်အတွင်းကျွန်တော်လည်းကလေးတစ်ဖက်အလုပ်တစ်ဖက်နဲ့ဖြစ်လာခဲ့ပါတယ်။အလုပ်တွေရှုပ်တာကြောင့်ကလေးတွေအတွက်အချိန်ပေးပြဖို့မနည်းစူးစမ်းနေခဲ့ရပါတယ်။ကျွန်တော်အဖေကဂျွန်ရေမင်းတေကန်ကြီးကြရင်ရုံးမှာအလုပ်တွေပုံမလုံးမိခဲ့လေချင်းလို့ဘယ်တော့မှတွေးမှာမဟုတ်ဘူးကွာလို့အမဲပြောလေးရှိပါတယ်။ကျွန်တော်အတွက်နေလို့ထိုင်လို့ကောင်းတဲ့တာမန်ဘဝလေးတစ်ခုပိုင်ဆိုင်ထားရတယ်ဆိုပေမဲ့အလုပ်ကတော့ရှုပ်နေသေးပါပဲ။ကျွန်တော်ရဲ့အမှုတွေလုပ်ဖို့ကင်ပတ်တွေနဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိအောင်အပတ်စဉ်စနေနေ့တိုင်းကျွန်တော်ခေါက်ရိုက်ထွက်ပါတယ်။ဒါပေမဲ့ဘလောက်ပဲအလုတ်ရှုပ်ရှုပ်ကျွန်တော်ဂျူလီယန်ကိုတော့မေးလို့မရခဲ့ပါဘူးကျွန်တော်ဘာမှလုပ်စရာမရှိတဲ့အချိန်တွေဆိုရင်ဂျူလီယန်ဘာတွေဖြစ်နေပြီလဲဆိုတာကိုအမဲတွေးနေမိခဲ့ပါတယ်ဂျူလီယန်တယောက်အိန္ဒိယမှာများအခြေချနေပြီလားဒါမှမဟုတ်နီပေါ်ဘက်မှာများခီးတွေထွက်နေတာလားကေမန်ကျွန်းဘက်မှာရင်ငုတ်ပြီးအပန်းဖြေနေတာလားတေဇာရာတကူးကတော့သူဟာရှိတ်နေဘဝကိုဘယ်တော့မှပြန်မလာတော့တာပါပဲ။သူကုမ္ပဏီကထွက်သွားပြီးကလေးကဘယ်သူမှသူ့စီကပို့စကတ်တစ်စောင်းတောင်မရခဲ့ပါဘူး။လွန်ခဲ့တဲ့နှစ်လကကျွန်တော်ရုံးခန်းကိုလူတယောက်ရောက်လာတဲ့အချိန်မှာတော့ကျွန်တော်ခေါင်းထဲကဂျူလီယန်နဲ့ပတ်သက်တဲ့မိကွန်းတွေရဲ့အဖြေကိုသိရှိလိုက်ရပါတယ်။အဲဒီနေ့ကကျွန်တော်ရုံးကပြန်ကန်ပြီးနောက်ဆုံးအမှုတွေတယောက်နဲ့တွေ့ပြီးတဲ့အချိန်မှာကျွန်တော်ရဲ့လက်ထောက်ဂျီနီဗီကကျွန်တော်ရုံးခန်းတကားကိုအသာလေးဟပြီးလူတယောက်ကကျွန်တော်ကိုတွေးဖို့ရောက်နေကြောင်းပြောပါတယ်။ဂျွန်ရေရှင်ကိုတွေးဖို့လူတယောက်စောင့်နေတယ်။အရန်အရေးကြီးတဲ့ကိစ္စလို့ပြောတယ်။ရှင်သူ့ကိုစကားမပြောမချင်းမပြန်ဘူးလို့လည်းပြောနေတယ်လို့ပြောလာချိန်မှာတော့ကျွန်တော်ကဂျီနီဗီရေ
งาคู่เวเอเปียนทรัจจอมาอโลกิซาตะคู่โกเอเปียมะตักคิงงาตะคู่คู่ตวาซายาอองเนงาบดุโกมาตวยโบอฉิ่มมะชิเตบูอัจฉาลูเรลูเบโจตินมียัดเฉิงอยู่โบตุโกเปียวไลปาอะเกยล้วยตูแทบบีเปียวเนยิงลงจုံยิงขอเตยิงขอไลปาลุจนอไส้มะชีซวาต้งเปียนไลปาเรဒါပေမဲ့သူကရှင့်ကိုတွေးဖို့လိုအပ်နေတယ်လို့ပြောတယ်နော်သူကမတွေးရင်မပြန်ဘူးပဲလုပ်နေတာလို့ဂျနီဗီကထပ်ပြောလာပါတယ်ကျွန်တော်လည်းလုံချုံရေးကိုကိုဘသာပဲခေါ်တော့မယ်လို့စိတ်ကူးလိုက်ပါတယ်ဒါပေမဲ့ကျွန်တော်ကိုတကယ်လိုအပ်နေတဲ့လူတစ်ယောက်များဖြစ်နေမလားဆိုတဲ့စိတ်ကခေါင်းထဲဝင်လာခဲ့ပါတယ်နောက်ဆုံးမှာတော့ကျွန်တော်အဲ့ဒီလူကိုတွေးဖို့ဆုံးဖြတ်လိုက်ပါတယ်ပြောင်းအဲ့ဒါဆိုလဲအခန်းထဲလွှတ်လိုက်လေအမှုသစ်တွေဘာတွေရရင်လဲရမှာပေါ့လို့ကျွန်တော်တုံ့ပြန်လိုက်ပါတယ်ကျွန်တော်ရဲ့ရုံးခတ်ချက်ကဖြည်းဖြည်းချင်းပွင့်လာပြီးနောက်ပြုံးနေတဲ့လူတယောက်ကိုမြင်လိုက်ရပါတယ်အသက်30ဝန်းကျင်လောက်ရှိပြီးကျမ်းမာဖြက်လက်တဲ့ပုံစံနဲ့အမျိုးသားတဦးပါသူ့ကိုကြည့်ရင်ကျွန်တော်ဥပရေတက္ကသိုလ်တက်တုန်းကလူချမ်းသာတာသမီတွေကိုတောင်တတိရလိုက်ပါသေးတယ်တန်တန်ပြန့်ပြန့်နဲ့လူရန်စားမျိုးတွေပေါ့ဒါပေမဲ့အခုကျွန်တော်ရုံးခန်းထဲရောက်နေတဲ့သူကရုပ်ရည်ပိုင်းတန့်ပြန့်ယုံတွေမကပါဘူးသူ့ရဲ့မျိုးလုံးတွေကလည်းလူတယောက်ကိုထိုးဖောက်မြင်နိုင်တဲ့မျိုးလုံးတွေလို့အယမ်းတည်ငြိမ်ပြီးအပြာရောင်လှဲ့နေတာကျွန်တော်သတိထားမိလိုက်ပါတယ်ကျွန်တော်ကိုသူဘာလို့စိုက်ကြည့်နေတာလဲကျွန်တော်အလုံနေရကိုစိန်ခေါ်လာမဲ့ရှေ့နေအစ်စ်များလားဒါမှမဟုတ်အရင်တစ်ပတ်ကကျွန်တော်ဖြစ်ရှင်းပေးခဲ့တဲ့ကွာရှင်မှုကအမျိုးသမီးရဲ့ခင်မွန်းများလားခုနတော့ကလုံခြုံရေးခေါ်လိုက်ရင်ကောင်းတာအစသဖြင့်ကျွန်တော်ခေါင်းထဲမှာအတွေးဆုံသွားပါတယ်အဲ့ဒီလူကကျွန်တော်ကိုပြုံပြုံကြီးစိုက်ကြည့်နေသေးပါပဲတော်တော်ကြကြကြည့်ပြီးနောက်မှာတော့သူကစကားဆလာပါတယ်ဧည့်သည်တွေကိုမင်းဒီလိုပဲဆက်ဆံနာလာကြွန်တရားရုံးထဲမှာအမှုတစ်ခုကိုဘလို့ရင်ဆိုင်ရလဲတင်ပေးခဲ့တဲ့သူကိုလည်းမင်းဒီလိုပဲဆက်ဆံတာလားငါမင်းကိုလှုပ်ဝက်ချက်တွေမပြောပြခဲ့ရင်ကောင်းတာလို့အဲ့ဒီလူကဆိုလာပါတယ်ကျွန်တော်အဲ့ဒီတန်ကိုကြားလိုက်ချိန်မှာတော့နှလုံးခုန်တန်တွေညံသွားခဲ့တယ်ဒီအတန်ကိုကျွန်တော်ကောင်းကောင်းကြီးမှတ်မိနေတယ်ဂျူလီယန်မင်းဂျူလီယန်လားငါမယုံနိုင်ဘူးကွာတကယ်ပဲမင်းလားလို့အထက်ထစ်အငော့ငော့ပြောမိလိုက်ပါတယ်အဲ့ဒီလူကအကျယ်ကြီးရတော့မှဂျူလီယန်ဆိုတာကျွန်တော်သိကြသွားပါတော့တယ်ကျွန်တော်ရှေ့မှာရောက်နေတဲ့သူကဂျူလီယန်နဲ့သူ့ရဲ့ရုပ်ပြောင်းလဲသွားတာကိုကြည့်ပြီးကျွန်တော်တော်တော်လေးအံ့အားသင့်နေခဲ့ပါတယ်ကျွန်တော်သိခဲ့တဲ့ဂျူလီယန်ဆိုတာရှိရင်ဆွဲအသက်ထက်ပိုပြီးရင့်ရောကမကျန်းမာတဲ့ပုံပေါက်နေခဲ့သူပါအခုကျွန်တော်ရှေ့မှာရက်နေတာကကျန်းမာဖြက်လက်ပြီးလူငယ်တယောက်ပုံပေါက်နေတဲ့သူပါသူ့ကိုကြည့်ရတာလဲအရန်ကိုငြိမ်ချမ်းနေတဲ့သူတယောက်လိုပါပဲသူ့ကိုကြည့်ုံနဲ့ရင်အဲ့ဒီငြိမ်ချမ်းမှုတွေကကျွန်တော်စီကူးဆက်နေတယ်လို့ခံစားမိပါတယ်သူဟာအရင်တော့ငမဲကျော်ရှိနေဆိုတဲ့ပုံစံမျိုးလုံးဝမပေါက်တော့ပါဘူးငယ်ရွယ်ဖြက်လက်ပြီးအရန်ကျမ်းမာတဲ့ပုံစံမျိုးဖြစ်နေပါတယ်